မင်္ဂလာပါကျွန်တော်တို့ရဲ့ DBS မြန်မာရဲ့ Super Sunday အစီအစဉ်တစ်ခုကနေပြန်လည်ကြိုဆိုပါတယ်။ပြန်လည်ကြိုဆိုတာမဟုတ်ဘူးအခုမှအသစ်စား။ဆိုတော့ Super Sunday ကတော့ကျွန်တော်တို့အဓိကဘာအကြောင်းနေပြောမှလဲဆိုလို့ရှိရင်ကျွန်တော်တို့အရင်ပြောနေကြတဲ့အကြောင်းတွေပဲဖြစ်တယ်။ Online ငွေရှာတဲ့နည်းတွေ YouTube အကြောင်းတွေ Digital Marketing အကြောင်းတွေ Content Marketing အကြောင်းတွေဆိုတာတွေကိုကျွန်တော်တို့ Super Sunday မှာပုံမှန်နေဆက်မှာဖြစ်ပါတယ်။ဆိုတော့ဒီဘက် Super Sunday မှာတော့ကျွန်တော်တို့မနက်ငယ်ကနေပြီးတော့မှအခု international channel တွေကျွန်တော်တို့ဆက်လုပ်ကြရမယ်ဆိုတော့ international ကိုကျွန်တော်တို့ဖောက်လို့ရနိုင်မဲ့ channel ID က5ခု plus bonus အကြောင်းကိုကျွန်တော်ဒီနေ့ပြောမှာဖြစ်ပါတယ်။အဲ့ဒီ video လေးမသွားခင်မှာကျွန်တော်ဂျားထဲမှာတင်တဲ့အကြောင်းလေးပြောပြချင်ရှိပါတယ်။အဲ့တော့ကျွန်တော် YouTube maker ဆိုတဲ့တင်တဲ့အတလေးတစ်ခုစီစဉ်ထားတာရှိပါတယ်အားလုံးအတွက်ပေါ့နော်။အဲ့တော့တင်တဲ့ကြီးတောင်းခွဲချက်ထဲနဲ့ဟိုး YouTube ကိုလုံးဝမသိတဲ့လူတယောက်ကနေပြီးတော့မှ Gmail account ဖွင့်တာနဲ့စပြီးတော့မှငွေထုတ်နိုင်တဲ့အချက်ကိုကျွန်တော်အသက်ဆိုင်ရေးတစ်ဆင့်ရေးတစ်ဆင့်နဲ့ပြပေးထားတဲ့တင်တဲ့ခုဖြစ်ပါတယ်။အဲ့တော့ဒီတင်တဲ့ကိုတင်တဲ့ကြီးအနည်းဆုံးနဲ့ကျွန်တော်စီစဉ်ပေးထားတာဖြစ်တဲ့အတွက်ဂျိုင်းပဲဆိုလို့ရှိရင်အောက်ကလင့်ကနေပြီးတော့သွားပြီးတော့မှကျွန်တော်စုံစမ်းလို့ရပါတယ်โอเคဆက်သွားရအောင်အဲ့တော့ဒီနေ့ဒီမှာကျွန်တော်ရွေးခဲ့တဲ့ idea တွေကိုကျွန်တော်ဘာကြောင့်ရွေးရလဲဆိုလို့ရှိရင်ကျွန်တော်ဒီအချက်တွေပေါ်မှာကျွန်တော်မူတည်ပြီးတော့ရွေးခဲ့တာပေါ့နော်ဆိုတော့ဘလို့အချက်တွေလဲဆိုလို့ရှိရင်ကျွန်တော်တို့စကားပြောစရာအရင်မလိုပဲနဲ့ဒါမှမဟုတ်စကားနည်းနည်းလေးပဲပြောရမယ်ဆက်တဲ့ idea မျိုးဖြစ်ရမယ်ပြီးရင်ကျွန်တော်တို့နိုင်ငံတကာကိုဖောက်ဖို့အတွက်ကိုလိုအပ်တဲ့ keyword တွေနဲ့ပတ်သက်တဲ့ space လည်းရှိရမယ်ဆိုတော့ဘောကအရင်ကြက်နေတဲ့နိုင်ငံတကာမှာကိုအရင်ထက်နေတဲ့ idea မျိုးတွေမဟုတ်ဘဲနဲ့သူတို့စီမှာကိုဖောက်လို့ရနိုင်သေးတဲ့ဖြစ်နိုင်ခြေရှိသေးတဲ့ idea တွေပေါ့နော်ဆိုတော့အဲ့ဒါတွေကိုကျွန်တော်ရွေးချယ်ခဲ့တယ်ပြီးရင်ကျွန်တော်အိမ်မှာပဲ video တွေဖန်တီးလို့ရမယ့် idea မျိုးတွေကိုကျွန်တော်ရွေးချယ်ထားတယ်ပေါ့နော်ဆိုတော့အပြင်လေးပါတယ်သွားဖို့မဟုတ်ဘူးအဲနောက်ပြီးတော့လို့ရှိရင်ကျွန်တော်တို့လုပ်ဖို့အတွက်ကိုအရင်ခက်ခဲတဲ့ video idea မျိုးတွေကိုကျွန်တော်နည်းနည်းထားခဲ့တယ်အရင်မခက်ခဲဘူးဖြစ်နိုင်ခြေရှိတယ်ဆိုတော့ idea မျိုးစားတွေကိုပဲကျွန်တော်ဒီမှာဒီနေ့ရွေးချယ်ခဲ့တာပေါ့နော်ဆိုတော့ဒီ idea အကြောင်းကိုပြောခင်မှာကျွန်တော်ကြိုပြီးပြောထားချင်တာကကျွန်တော်တို့ဒီ international ကိုဖောက်ဖို့ကျွန်တော် international မှာပေါက်တဲ့ youtuber တယောက်ဖြစ်ဖို့ဆိုတော့လွယ်သလားခက်သလားလို့ပြောရင်တော်တော်ခက်ပါတယ်ဒါပေမဲ့မဖြစ်နိုင်လားလို့မေးရင်လည်းမဟုတ်ပါဘူးဖြစ်နိုင်တယ်ဒါကြောင့်လည်းဆိုတော့ဟိုခက်ခဲတယ်ဆိုတဲ့နေရာမှာတော့ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကဟို user တန်းကနေလောက်ပဲရှိတဲ့ကျွန်တော်တို့ရဲ့ဒီမြန်မာနိုင်ငံအလေထားကိုပဲကျွန်တော်တို့က target ထားတာမဟုတ်တော့ပဲ ਨੇ user ပေါင်း billion လဲချီပြီးရရှိနေတဲ့ international market ကြီးကို target ထားတာဖြစ်တဲ့အတွက်အဲ့မှာကိုလိုပဲသူတို့ target ထားပြီးတော့တင်နေတဲ့ youtuber တွေအများကြီးရှိတယ်အဲ video တွေဖန်နေနေကြတဲ့လူတွေအများကြီးရှိတယ်တချို့တွေဆိုအရန်ကောင်းတယ်ကျွန်တော်တို့ပုံမှန်ကြည့်နေကြ youtuber တွေရှိနေတယ်ဆိုသူတို့ ਨੇ ကိုကရှင်ပြန်ပြီးလောက်ရမှာဖြစ်တဲ့အတွက်ခက်လာဆိုတော့ခက်တာပေါ့ဘာလို့ဆိုတချို့တွေဆိုလို့ရှိရင်နှစ်ပေါင်းများစွာအာကျွန်တော်တို့ဒီ youtube မှာရင်းနှီးမြှုပ်နှံခဲ့ပြီးသွားပြီအခုမှအသက်စားတဲ့လူအချင်းချင်းဆိုရင်တော့မှပဲကျွန်တော်တို့ဘက်ကတပန်းရှုံးနေတာရှိတယ်ကျွန်တော်တို့ဗီဒီယို quality ကောင်းတဲ့ပစ္စည်းတွေကိုကျွန်တော်တို့မဝင်နိုင်တာမျိုးရှိကောင်းရှိမယ်ဒါမှမဟုတ်ဘာသာစကားပေါ့အင်္ဂလိပ်လိုကိုကပြောဖို့အရန်အထုတ်နေရတဲ့အချိန်မှာတို့ကအင်္ဂလိပ်လိုကြောကြောရှိရှိမွေးကလေးရပြောတတ်နေတာမျိုးဖြစ်တယ်ဆိုတော့ခက်လားဆိုတော့ခက်တယ်မဖြစ်နိုင်ဘူးလားဆိုတော့လည်းမဟုတ်ဘူးအဲ့တော့ကျွန်တော်တို့ဒီအပိုင်းကိုသွားမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့စိတ်ရှည်ရမယ် international ကိုဖောက်ဖို့ဆိုရင်တော့ကျွန်တော်တို့စိတ်ရှည်ရမှာပေါ့နော်ဆိုတော့ကျွန်တော်တို့လေ့လာထားချက်တွေအရကျွန်တော်တို့ international မှာအောင်မြင်တဲ့ youtuber တယောက်ဖြစ်ဖို့အတွက်အချိန်အနည်းဆုံး2နှစ်ကြာအောင်ကျွန်တော်တို့ကြိုးစားရတယ်ပေါ့နော်တပတ်ကိုဗီဒီယိုတစ်ခုသုံးဖို့နှစ်ခုလောက်တင်သွားပြီးနှစ်နှစ်လောက်ကြာမှအောင်မြင်တဲ့ subscriber များတဲ့ subscriber များရဲ့ဆိုတဲ့နေရာမှာတော့အရင်ကြီးများတာကိုပြောတာမဟုတ်သေးဘူးဆိုတော့ subscriber အသင့်အင့်ရှိတဲ့ YouTuber တယောက်ဖြစ်လာတယ်ပေါ့နော်နောက်ဗီဒီယိုပေါင်းကျွန်တော်တို့35ခုလောက်တင်းမှ subscriber 1000ပြည့်တယ်လို့ပြောတယ်ဆိုတော့ဒါကတော့တယောက်မတူညီဘူး꽌ပြားလိမ့်မယ်ပေါ့ဒါပေမဲ့ဒါ average ကိုပြောတာဆို average video ပေါ့35ခုလောက်ကျွန်တော်တို့တင်နိုင်မလားအဲတစ်ချက်ကြည့်ရမယ်ပြီး quality ကောင်းမှုလို့လည်းပြာကျွန်တော်တို့က international မှာအားလုံးနဲ့ဖောက်ရှင်ပြန်ပြီးဖောက်တော့မှာဖြစ်တဲ့အတွက် quality အရင်မကောင်းလို့ရှင်ဟိုအရင်ဆိုးရတဲ့ quality မဟုတ်ဖဲနဲ့ပေါ့နော် quality ကောင်းကောင်းလည်းကျွန်တော်တို့ဟိုကြည့်လို့ရှုလို့အဆင်ပြေတဲ့ quality တော့ကျွန်တော်တို့ရှိရမှာပေါ့နော်ဆိုတော့အဲ့ဒါလေးလို့မယ်နောက် consistency ရှိဖို့လို့လည်းကျွန်တော်တို့က video တွေတင်လိုက်ပျောက်သွားလိုက်လို့လို့မရအောင်တကယ်လို့ဖောက်မယ်လို့စိတ်ထဲမှာတကယ်ဆုံးဖြတ်ပြီးပြီဆိုရင်တကယ်စပြီးလှုပ်ဖို့လိုတယ်ပြီးရင်ပုံမှန်လှုပ်သွားဖို့လိုတယ်ပေါ့နော်ဆိုတော့ဒါကတော့ idea တွေမပြောခင်ကျွန်တော်ဂျူပြီးတော့ပြောထားတာပါ okay idea number 1ကိုသွားရအောင် okay idea number 1ကတော့ကျွန်တော် drawing video ပေါ့ drawing video တွေကကျတော့ဒီ idea ကိုကျွန်တော်ခုနကစံနှုန်းတွေနဲ့ပဲကျွန်တော်ရွေးချယ်ထားတာပေါ့နော်ဆိုတော့ drawing video ဖြစ်တဲ့အတွက်ကျွန်တော်တို့ကဟိုစကားပြောစရာအရင်မလို့ကျွန်တော်တို့ပုံဆွဲပြနေရလေရတယ်ကိုကသူ့ကိုတိတိကျကျလို့ပြောချင်တဲ့ဟာမျိုးတွေဆိုလို့ရှိရင်အဲ့ဒီဗီဒီယိုပေါ်မှာစာလေးထုတ်လိုက်လို့ရတယ်ကျွန်တော်ဗဇက်ကပြောနေမှာမဟုတ်ဘူးပေါ့နော်ဆိုတော့ခုနကဗဇက်ကပြောတာထက်စာရင်ပို့ပြီးတော့လွယ်ကူတာပေါ့နော်အဲ့တော့ drawing video တွေကျွန်တော်တို့လုပ်လို့ရမယ် drawing video မှာဆိုလို့ရှိရင်ကျွန်တော်တို့ beginner guides တွေလုပ်လို့ရတယ် pre-releasing drawing ပေါ့ကိုကဒီလိုဆွဲပြနေတဲ့လူတွေကအဲ့ဒါ release ဖြစ်တဲ့ဟာမျိုးပေါ့နော်အဲကြည့်နေတဲ့ကျွန်တော် realization ဘက်ကိုသွားတဲ့ဟိုမှာအဝိုင်းလေးညီးနေအောင်ဆက်ပြတာမျိုးအဲ့ဒါမျိုးလေးလေးကျွန်တော်တို့သွားလို့ရတယ်။နောက် tutorial ကျွန်တော် drone tutorial သွားလို့ရတယ်။ tutorial မှာကျတော့လေကိုကပါဇက်ကနေတင်ပေးတာမျိုးပဲနဲ့စာထိုးပြီးတင်ပေးလို့ရတာမျိုးပေါ့နော်။ဟိုမှာဒီကလုတ်ကိုနှိပ်ပါဆိုစာလေးထိုးလိုက်အဝိုင်းလေးဝိုင်းပြလိုက်အဲ့လိုပုံစံမျိုးလေးနဲ့တင်ပေးလို့ရတဲ့ tutorial မျိုးလေးတွေသွားလို့ရတယ်။ niche focus drawing နေဥမာ anime ဟိုပုံတွေပေါ့နော်။ဆွဲတဲ့ကျွန်တော်တို့ဘက်ကို focus လုပ်မလား။ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ web tone တွေဆွဲတဲ့ဘက်ကို
ကျွန်တော်တို့ focus လုပ်မလားဒါမှမဟုတ်ရှင် character တွေဆွဲတဲ့ဘက်ကို focus လုပ်မလားဒါမှမဟုတ်ရှင်အလှပုံတွေဆွဲတဲ့ဘက်ကို focus လုပ်မလားကိုကစိုက်တဲ့ niche ကိုရွေးချယ်လိုက်တာပိုကောင်းတာပေါ့နော်ဆိုတော့အဲ့လို niche ကိုရွေးချယ်ခြင်းအပြင် niche ထဲမှာလည်းလူတွေများများရှိရယ်ဆိုလို့ရှင်ကျွန်တော်တို့ share တွေ့နိုင်တယ်ကျွန်တော်တို့ရဲ့ video view များရနိုင်တယ်ဆိုတော့ tool တွေပါသည်ဖြစ်စီမပါသည်ဖြစ်စီကျွန်တော်တို့သုံးလို့ရတယ်ဥပမာကျွန်တော် iPad နဲ့ဆွဲပြမလားရတယ် iPad မရှိဘူးကျွန်တော်တို့ဒီကိုယ့်ရဲ့စက်ကူပေါ်မှာပဲဆွဲတဲ့ပုံစံမျိုးအပေါ်ကနေ video ကိုရိုက်ထားမလားဆိုလည်းရတာပဲဆိုတော့အဓိကတော့ကျွန်တော်တို့တူရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီ drawing video ကဆက်လုပ်လို့ရတယ်ဆိုတော့ဒါဒီ idea number 1ဖြစ်ပါတယ် idea number 2 short wireless tutorial ဆိုတော့အတန်မပါတဲ့ tutorial တွေဖြစ်ဖြစ်ဒါမှမဟုတ် tutorial ရဲ့အတိုလေးတွေပဲဖြစ်ဖြစ်ကျွန်တော်လုပ်တာမျိုးပေါ့နော်ဆိုတော့ computer tutorial တွေဟာမျိုးတွေပေါ့အမှကျွန်တော် screen ကို capture ဖမ်းထားတယ်ကျွန်တော်ကဒီ screen ကနေပြီးတော့ဒီ cloud တွေကိုနှိပ်ပါဆိုပြီးကျွန်တော်လုပ်ပြတယ်ဆိုတော့အဲ့လိုဆိုလို့ရှိရင်တကယ်တော့အတန်ပြရတာမလို့ခုနကလိုပဲဘယ် cloud ကိုသွားလိုက်ပါဘယ်နေရာအဝိုင်းဝိုင်းပြလိုက်ပြီးနှိပ်လိုက်ပါဆို click စာလေးရေးပြီးဆိုတော့အဲ့လိုမျိုးလေးကျွန်တော်ကိုသွားလို့ရ background music လေးနဲ့သွားပါပေါ့နော်ဆိုတော့အဲ့လိုမျိုးလေးကျွန်တော်လုပ်လို့ရနိုင်တယ်နောက် phone tutorial ကျွန်တော်တို့လုပ်လို့ရနိုင်တယ် phone ဆိုခုနက computer အတိုင်းပဲပေါ့နော်ဘယ် software ကိုတောင်းမှာဘာကိုနှိပ်ပါနောက် face tutorial ဥပမာ PC တစ်ခုခုကိုကျွန်တော်တို့ face လုပ်ပြတာမျိုးဒီ PC ပြက်နေတယ်ဒါကိုကျွန်တော်တို့ပြင်ပြမယ်ဆိုတာမျိုးပေါ့နော်အဲ့လိုပဲအပေါ်ကနေပြီးတော့ camera ထောင်ပြီးတော့ပဲဖြစ်ဖြစ်အရှိတ်တစ်ယောက်ကရိုက်ပြရပြီးဖြစ်စကားပြောကြတာမလို့ပဲね PC လေးကိုထောင်ပြလိုက်ဒါလေးကိုဒီမှာတက်လိုက်ပြီးရင်ပြင်ပြလိုက်အဲ့လိုပုံစံမျိုးလေးကျွန်တော်တို့လုပ်လို့ရတယ်နောက် hammer tutorial တွေ hammer tutorial ကတကယ်တော့ YouTube မှာအများကြီးပဲရှိတယ်အဲ့တော့အဲ့လို level ပြီးတော့ net တိုးရခဲ့တယ်ပေါ့အဲ့တော့ဒါမဲ့ကျွန်တော်တို့ကခုနကပြောဆို niche focus လုပ်ချင်လုပ်လို့ရတယ်ဥပမာ handmade ကိုမှဥပမာပေါ့နော်ခြင်နဲ့ကြီးပဲလုပ်တဲ့ handmade မျိုး focus လုပ်တဲ့ channel မျိုးလားအဲဒါမျိုးလို့ကျွန်တော်တို့နိုင်ငံတကာမှာချက်တော့ဒါမျိုးတွေအများကြီးရှိနေတာပေါ့နော်ဆိုတော့ဒါမှမဟုတ်လို့ရှိရင်အိမ်မှာရှိတဲ့ပစ္စည်းတွေနဲ့ပဲလုပ်တဲ့ handmade မျိုးလားဒါမှမဟုတ်လို့ရှိရင်စက်ကူနဲ့ပဲလုပ်တဲ့ handmade မျိုးလားအဲကျွန်တော်တို့အဲ့တခုကိုရွေးချယ်ပြီးတော့မှအဲ့လိုမျိုး niche ကိုသွားချင်ရင်လည်းသွားလို့ရတယ်ဆိုတော့ဒါဒီလည်းကျွန်တော်တို့အတန်ပါစရာမလိုပဲနဲ့ရုပ်လည်းပြစရာမလိုပဲနဲ့ international ကိုဖောက်လို့ရတဲ့ idea တခုဖြစ်ပါတယ် idea number 3 gaming videos တွေဆိုတော့ gaming video ကတော်တော်များများတော့ဒီဖြောပြီးပါဇက်ကပြောတဲ့ entertainment လိုအပ်တယ်အဲကျွန်တော်တို့ဒီလူကိုလည်းမြင်နေရတာအမှအောင်နာလေးမှာဖြစ်ဖြစ်ကိုယ် stream တဲ့လူကိုပြရတာမျိုးလုပ်လို့အဲ့လိုမျိုးလုပ်ရင်တော့ပိုကောင်းတာပေါ့နော်ဒါပေမဲ့ကျွန်တော်တို့ကကိုယ်စားလှယ်ဆယ်မှာကိုကစကားလည်းမပြောချင်ဘူး international ကိုဖောက်ဖို့တဲ့စကားပြောဖို့လည်းအဆင်ပြေသေးဘူးဆိုတဲ့ပုံစံမျိုးမှာဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့game ကိုအစအဆုံးကစားပြရတဲ့ပုံစံမျိုးဥပမာကားမောင်းတဲ့ game ဆိုကားကိုပဲမောင်းပြနေတာမျိုးဒါမှမဟုတ်လို့ရှိရင်တက်ပြစ်တဲ့ game ဆိုလို့ရှိရင်တက်ပြစ်တာကိုကျွန်တော်ဒီတိုင်းမပြပြနေတာမျိုးဘောလုံးကန်တဲ့ game လိုမျိုးဆိုဘောလုံးကန်ပြနေတာမျိုးဒါမျိုးလေးကျွန်တော်တို့လုပ်လို့ရတယ်နောက် game tutorial တွေအဲ့တော့ game tutorial တွေလည်းတကယ်တော့ကောင်းတယ်ဆိုတော့ဟိုကျွန်တော်တို့ဥပမာအခန်းတစ်ခန်းကိုပေါ့နော်ဟိုလော့ဖြေရတာခက်နေတယ်အမှကျွန်တော်တို့ show story game တွေဆိုတဲ့အခါကျလို့ရှိရင်ဒီမှာဘယ်လီလေးဖြေရမယ်ပြီးတော့မှ next chapter ကိုတွားလို့ရမှာဒီနေရာမှာခက်နေတယ်အဲ့လိုမျိုးကိုကဘယ်လိုမျိုးကြော်ဖြတ်ခဲ့ကြော်ဖြတ်ခဲ့တာရှိလားရှိရဆိုအဲ့ဒါကို software capture လုပ်ထားပြီးတော့ဥပမာ golden tab ပေါ့နော်ဒီအခန်းမှာဒီ final boss ကိုဘယ်လိုတတ်ခဲ့လဲအဲ့လိုမျိုးပုံစံမျိုးဆိုတော့အဲ့လိုမျိုးလေးတွေကျွန်တော်တို့လုပ်လို့လည်းရတယ်ပေါ့နော်ဆိုတော့ game ကလည်းတကယ်တော့ပါးစပ်နဲ့ပြောနိုင်ရင်လူပြနိုင်ရင်တော့ပိုကောင်းတာပေါ့နော်ဒါပေမဲ့မပြောနိုင်ဘူးဆိုလို့ရှိရင်လည်းဒါ idea တွေလေးကျွန်တော်လုပ်လို့ရပါတယ် so funny video ကကျတော့ကျွန်တော်တို့ဟိုသူများဟာကိုယူပြီးတောင်းပြီးတော့ပြန်နေတာမျိုးပြောတာမဟုတ်ဘူးကိုကကိုဖားသားလေးလေးလုပ်ဖို့ပေါ့ဥပမာကျွန်တော်တို့ကြည့်ဦးရမှာတရုတ်ကနေဟိုစင်ရိုက်ထားတဲ့ဟာပြောတယ်လေကျွန်တော်တို့ဒီကျွန်တော်တို့လမ်းလျှောက်လာတဲ့ဆိုင်ကရသူ့ပေါ်ကသူကလေတော့ဟိုဘက်ကတယောက်ကထက်လေတယ်အဲ့လိုပုံစံမျိုးလေးတွေပေါ့နော် so အဲ့လိုမျိုးလေးတွေကျွန်တော်ရိုက်လို့ရအောင်ရမယ်အဲအတန်မပါဘဲနဲ့ကျွန်တော်စကားပြောကြမလို့ပဲနဲ့ရိုက်လို့ရတဲ့ video funny video idea လေးလေးလိုက်ရှာအောင်ပါပေါ့နော်အဲပြီးတဲ့ခါကျလို့ရှိရင်ဥပမာ funny clips တွေဆိုတော့ကျွန်တော်တို့ဥမာ prank တို့ဟာလိုဟာမျိုးတွေရှောက်နောက်တဲ့ဟာမျိုးတွေအဲ့လိုမျိုးတွေကျွန်တော်တို့ရိုက်လို့ရတယ်ပေါ့နော်ဆိုတော့ funny ကတော့တကယ်တော့ဟိုကျွန်တော်တို့အတန်မပါဘဲနဲ့လုပ်လို့ရတဲ့ဟာတွေတော်တော်များများရှိတယ်ဥမာ fake တို့ပါတော့ပေါ့ဒါပေမဲ့အဲ့လို clip တွေစုရအောင်တော့ကျွန်တော်တိတ်သဘောမကျဘူးကိုယ့်အကူကျွန်တော်တို့ဟာတာဖန်တီးတာကိုပဲသဘောကျတယ်ပေါ့နော်ဆိုတော့ဒါမျိုးတွေကျွန်တော်တို့လုပ်လို့ရမယ်နောက်တခြား idea တွေမှာဆိုလို့ရှိရင်ကျွန်တော်တို့ relaxing video စီကျွန်တော်တို့အတန်လေးတွေလေတရားထိုင်တဲ့အတန်လို sleep music တို့ကျွန်တော်တို့ more than study music တို့အဲ့လို video မျိုးတွေလုပ်လို့ရတယ်ဆိုတော့ပုံနဲ့ကျွန်တော်တို့ရှိမှပြေးထားမယ်နောက်ကနေအတန်ထည့်မယ်ပြီးရင်အဲ့အတန်နဲ့ပုံနဲ့အတိုင်းကိုလိုက်ပြီးတော့ဆိုပြီးရင် edit လုပ်လိုက်မယ်ပေါ့နော်ဆိုတော့အဲ့လိုမျိုးလုပ်လို့ရတယ်ဒါပေမဲ့ releasing video ကကျွန်တော်တို့ YouTube box မှာလည်းလုပ်နေတဲ့လူတွေရှိပါတယ်ဒီနေ့တော့ခက်တယ်ဗျခက်တယ်ဆိုတာတော့တခြားမဟုတ်ဘူးဟိုကျွန်တော်တို့တိုးရမှာတော့ခက်တယ်အဲ့လိုမျိုးလုပ်နေတဲ့လူတွေကအများကြီးပဲဆိုတော့လေကိုကဟိုခဏချင်းမှအောင်မြင်မှာမဟုတ်ဘူးတော်တော်အချိန်ဆောင်ရလိမ့်မယ်နော်ဆိုတော့ဒါတခုနောက် voiceless unboxing ကျွန်တော်တို့ the releasing end လို့မျိုးကျွန်တော်တို့ဒီအတန်မပါဘဲနဲ့ unboxing ပဲလုပ်ပြတဲ့ဟာမျိုးလုပ်လို့ရတယ်ပစ္စည်းကိုကျွန်တော်တို့ချမယ် unbox လုပ်တယ်ကိုပြောနေတာရှိရင်စာထိုးတယ်ညားနဲ့ထိုးပြလို့ရရင်ထိုးပြတယ်ဝိုင်းဝိုင်းပြလို့ရရင်ဝိုင်းပြတယ်ဒါမျိုးလေးတွေပေါ့နော်ဆိုတော့အဲ့လိုမျိုး voiceless faceless unboxing တွေကျွန်တော်တို့လုပ်လို့ရတယ်နောက် list တွေ list ကကျတော့ကျွန်တော်တို့ဒီ cover ကဘာ
ီးဆုံးကျွန်တော်တို့အပင်ဆယ်ပင်ပေါ့အဲဒါကမ္ဘာတန်အရှိဆုံးအပင်ဆယ်ပင်အဲ့လိုဟာမျိုးတွေမှာဆိုလို့ရှိရင်ဒါအပင်နံပါတ်1ဘယ်နိုင်ငံမှာရှိဆိုရဲအတူအပင်ပုံနေနဲ့စာတန်းထိုးပြီးတော့ပေါ့နော်အဲ့လိုသွားလို့ရတယ်အပင်ပုံတွေတော့ဆက်လိုက်ရှာရလိမ့်မယ်ဒါပေမဲ့ဗီဒီယိုဖန်တီးဖို့အတွက်ကတော့ဒါတော့ရှာရမှာပေါ့နော်လိုတဲ့ data တော့ကျွန်တော်တို့ရှာရမှာပေါ့နော်ဆိုတော့အဲ့ဒါမျိုးတွေနဲ့ကျွန်တော်တို့လုပ်လို့ရတယ်နောက် cooking ကလည်းရှင်းတယ်ကျွန်တော်တို့ဒီလိုမျိုးရိုက်ထားရုံပဲလေပြီးရင်ဟင်းချက်ပြမယ်ပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့စကားမပြောဘဲနဲ့ဟင်းချက်ပြမယ်ဘာလေးထက်လိုက်တယ်ဆိုတဲ့အကြောင်းစာထိုးမယ်ပြီးတဲ့အခါကျအရသာအပေါ့ငံကြီးကျွန်တော်တို့မြည်ပြမယ်ပြီးရင်ထက်ထည့်မယ်ပြီးရင်ဟင်းလေးရပါပြီဆိုပြီးတော့ကျွန်တော်စာတန်းထိုးမယ်အဲ့တော့ဟင်းကတော့ကျွန်တော် cooking လိုဟာမျိုးကြတခုရှိတာကျွန်တော် international ကိုဖောက်မယ်ဆိုလို့ရှိရင်မြန်မာနိုင်ငံကဟင်းချက်ရုံနဲ့တိတ်စမပြေဘူးတခြားဟင်းချက်နည်းတွေပါကျွန်တော်လမ်းလောက်ပြီးတော့မှချက်ပြပြီးတော့မှချက်လုတ်ကြည့်မှရမယ်တခုကောင်းတာရှိတာကျတော့အဲ့ဒီဟင်းကကိုကချက်လိုက်တယ်ကိုစားလို့ရတယ်မရဘူးဆိုတာကကျွန်တော်တို့ channel ကိုကြည့်တဲ့လူတွေဗီဒီယိုကိုကြည့်တဲ့လူတွေကသိမှာမဟုတ်ဘူးအဲ့တော့အရသာရှိသည်ဖြစ်စေမရှိသည်ဖြစ်စေချက်ပြလို့ရတယ်ပေါ့နော်သဘောကနောက်ဆုံးတစ်ခုကကျတော့ woodworking ဆိုတာကျတော့ကျွန်တော်တို့အိမ်မှာပဲပေါ့လက်သမားဆုံးပစ္စည်းတွေနဲ့ကျွန်တော်တို့ဒီအဲတူတွေလော်ရီဒီကျွန်တော်တို့ဓာိုင်းနေနဲ့ကျွန်တော်တို့ PC လုတ်ပြတာပေါ့နော်ဟိုမှာကျွန်တော်ဆိုလဲဝါသနာပါတယ်အဲ့ဒါကိုကျွန်တော်ခုံလေးတွေလုတ်တာဇပွဲလေးတွေလုတ်တာတော့တော့အိမ်မှာအလှဆင်တဲ့ဒီနေရန်ကက်ကလေးလုတ်တာတော့အဲ့လိုမျိုးကိုယ့်အကူပြောလို့ရှိရင်လက်ဟိုလက်သမားပုံစံမျိုးပြောကျွန်တော် modern furniture လိုဟာမျိုးကိုလုတ်ပြတဲ့ဗီဒီယိုအဲ့ဒါမျိုးတွေလည်း channel တို့ channel တွေအများကြီးရှိတယ်တော်တော်လေးအောင်မြင်တဲ့ channel တွေလည်းရှိတယ်ဆိုတော့သူတို့ကလည်းတချို့ကျတော့ voice over နောက်ကနေအတန်ထည့်တချို့ကျတော့လည်းအတန်လုံးဝမပါဘဲနဲ့ကျွန်တော်တို့ဒီတိုင်းပဲအဲကျွန်တော်လုတ်ပြတဲ့လူမျိုးတွေလည်းရှိတယ်ဆိုတော့အတန်လုံးဝမပါခြင်းဘူးဆိုလို့ရှိရင်လည်းလုပ်လို့ရတာပေါ့နော်အဲ့တော့ဒီ idea လေးတွေကတော့ကျွန်တော်တို့လောလောဆယ်မှာဖြစ်နိုင်ရည်ရှိတဲ့ကျွန်တော်စဉ်းစားမိတဲ့ data international ကိုကျွန်တော်တို့ဖောက်ဖို့အတွက်ဖြစ်နိုင်ရည်ရှိတဲ့ idea လေးတွေဖြစ်ပါတယ်အဲ့တော့ဒီ video လေးဆုံးမသတ်ခင်မှာကျွန်တော် tips လေး3ခုကိုကျွန်တော်ပြောပြခြင်းနဲ့ကျွန်တော်တို့ဒီ international ဖောက်မယ်ဆိုလို့ရှိရင်ဒီ tips လေး3ခုကိုကျွန်တော်တို့သိတင်တယ် tips number 1ကျွန်တော် keyword research လုပ်ပါဆိုတော့ကျွန်တော်တို့က international မှာလူတွေအဓိကကျွန်တော်တို့ Google search မှာ YouTube search မှာဘာလို့ရှာနေကြလဲအဲ့ဒီ keyword တွေကျွန်တော်တို့ရဲ့ video ထဲမှာထည့်ဖို့လိုတယ် title မှာထည့်ဖို့ description မှာထည့်ဖို့လိုတယ်ကျွန်တော်သုံးတဲ့ tool ကတော့ TubeBuddy လို့ခေါ်တဲ့ tool ကိုကျွန်တော်သုံးတယ်ပြီးရင် keyword research လုပ်တယ်ကျွန်တော် free ရှိတယ် pro ရှိတယ်ကျွန်တော်ကတော့ pro ဝယ်သုံးထားတာပေါ့နော်ဆိုတော့အဲ့လို keyword ကိုကျွန်တော်တို့ရှာတယ်ပြီးတဲ့အခါကျကျွန်တော်တို့ video ထဲမှာ input လုပ်တယ်ပေါ့နော် now tips number 2ကကျတော့ copyright ကို use site ပါအဲ့တော့ကျွန်တော်တို့မြန်မာနိုင်ငံမှာလို့သူများရှိရနေတွားယူပြီးတော့ပြန်နေလို့အသိအစင်မပြေတော့ဘူးအဲ့လိုတင်လို့လည်းဖျက်ချခံရတဲ့ channel တွေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ကအခုကိုပိုင်ဖိုင်နင်းမှုကိုပဲကျွန်တော်တို့အဓိကလုပ်ရမယ်ကိုပိုင်ဖိုင်နင်းမှုဆိုတဲ့နေရာမှာသချင်းမျိုးစစ်တွေမကောက်ဘူးပုံတွေဘာတွေညာတွေအစဖြစ်နိုင်ရည်ရှိလို့ရှိရင်ကိုယ့်အကူလုပ်ယူရတယ်ဥမာခုနက list လိုဟာမျိုးဆိုရင်သူများရှိရပုံတွေပြန်သုံးရမှာဒါကတော့ no choice အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကသူ့ credit clip ပေးတာတော့ဘာကိုကျွန်တော်တို့လုပ်ပေးရမယ်အထူးသဖြင့် copyright ကိုကျွန်တော်တို့အထူးသဖြင့်ကယူဆရပဲ music တို့ video clip တွေကိုသူများရှိရလုံးဝယူလို့မရပါဘူးအဲ့ဒါလေးကိုတစ်ချက်တည်းပါနံပါတ်3 leverage technology ဒီအကြောင်းကတော့ကျွန်တော်ရှေ့ရဗီဒီယိုတစ်ခုမှလည်းကျွန်တော်ပြောခဲ့ပြီးပါပြီ financial friday ဆိုတဲ့ဗီဒီယိုမှာကျွန်တော်ပြောခဲ့တာရှိပါတယ်နှိပညာအကူအညီကိုယူပါနှိပညာအကူအညီယူပါဆိုတဲ့နေရာမှာကျွန်တော်ဒီမှာပြောချင်တာလဲဆိုတော့ဥပမာခုနကလိုမျိုးအတန်ကိုကိုကထည့်လို့မရဘူးဆိုပါလို့ကိုကစကားမပြောတတ်ဘူးအဲကျွန်တော်ဘာလို့လဲရရဆိုလို့ရှိရင်အတန်ကိုကိုကရေးတော့ရေးတတ်တယ်အင်္ဂလိပ်လိုပေါ့နော်ရေးတတ်တယ်ရေးပြီးတော့လို့ရှိရင်အဲ့ဒါကိုကျွန်တော် test to speech software တွေအများကြီးရှိတယ်free လည်းရှိရပိတ်ရလည်းရှိရ free တွေကမကောင်းဘူးကျွန်တော်တို့ပိတ်ကိုဝယ်သုံးတယ်ဆိုတော့ကျွန်တော်အတန်ကိုကျွန်တော်ခုနကစာအုပ်ထည့်လိုက်တာနဲ့ကျွန်တော်ထုတ်ချင်တဲ့အတန်နဲ့ကိုသူကစကားပြောပြီးတယ် pro AI နေတော့ဘာအရင်ကောင်းလာချက်ကပြောလိုက်လို့ရှိရင်လူအစ်စ်နဲ့မချအောင်ကျွန်တော်တို့ကျွန်တော်စကားပြောနေတယ်လို့အမားတွေလည်းပါကောင်းပါမယ်ဒါမှမဟုတ်စကားထောက်သွားတာတွေအသက်ရှူတာတွေပါတယ်ဆိုတော့အဲ့ဒါမျိုးတွေအကုန်လုံးပေါအောင်လို့ AI ကလုပ်ပေးတယ်အဲ့တော့ free မှာတော့တိတ်မလွယ်ဘူးပေါ့နော်ကျွန်တော်ကဝယ်သုံးတဲ့လူဆိုတော့ဝယ်တဲ့စီမှာတော့ရတယ်ဆိုလိုမျိုးနီးပညာကိုအကူအညီယူပြီးတော့ဟုတ်ပြီငါစကားမပြောတတ်ဘူးဆိုလို့ရှိရင်စကားပြောလို့လုပ်ရတယ်အဲ့လိုပဲ animation တွေကျွန်တော်တို့မဆွဲတတ်ဘူး animation video လေးကျွန်တော်လုပ်မယ် animation မဆွဲတတ်ဘူးနီးပညာအကူအညီယူပြီး software တွေချက်ချင်းဆွဲလို့ရတဲ့ software တွေပေါ်နေပြီဆိုတော့အဲ့ဒါလုပ်လို့ရတယ်နော်ဆိုတော့နီးပညာရဲ့အကူအညီကိုယူပါdes 3ပါ okay ပါဒီ video လေးရနေပြီးတော့ idea တစ်စုံတစ်ရာရမလို့ယုံကြည်ပါတယ်အဲ့တော့ message ပါလုပ်မလဲဘယ် idea ကိုရေးမလဲဘယ်ဘိုင်းကနေသွားမလဲအောက်မှာ comment လေးမှာကျွန်တော်တို့မှတ်ခဲ့ပေးပါအောင်ပြီးရင်ကျွန်တော်တို့ရဲ့ DBS channel ကို subscribe မလုပ်ရသေးဘူးဆိုလို့ချင်း subscribe လုပ်ခဲ့ပေးပါဒီ video လေးကကိုယ့်အတွက်အကျိုးရှိရဆိုလို့ချင်း like လေးပေးခဲ့လို့ရပါတယ်ပြန်တွေ့မယ်နော်